င်္ဂလာပါရှင်ဆေးရောင်စုံရှုမြော်ခင်စီစဉ်ကနေကြိုဆိုပါရစေဒီစီစဉ်မှာဆိုရင်အမှုပညာရှင်တွေရဲ့လှုပ်ရှားမှုတွေအမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်မှာတော့အောက်တိုဘာလ5ရက်နေ့မှာကြာရောက်တဲ့ကမ္ဘာ့ဆရာများနေ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဆရာဆိုတာကလည်းမိဘနဲ့တကိုင်းနဲ့ထားရတဲ့သူတွေပါပဲရှင်။ငယ်စဉ်ကတည်းကအသိပညာအတတ်ပညာတွေကိုအနစ်နာဝါဒနာစေတနာနာသုံးနာနဲ့အဓိကသင်ကြားပေးခဲ့တဲ့ဆရာတွေကိုဂုဏ်ပြုတဲ့အနေနဲ့အောက်တိုဘာလ5ရက်နေ့ကိုကမ္ဘာဆရာများအနေဖြင့်သတ်မှတ်ခဲ့ကြပါတယ်အဲ့ဒီလူကပ္ပဆရာများနေမှာအမှုပညာရှင်တွေကလည်းသူတို့တက်ဆွဲတဲ့အမှုပညာတွေနဲ့ဂုဏ်ပြုခဲ့ကြပါတယ်အရာကတော့ဆန်ပညာရိပ်သာအထက်တန်းကျောင်းကနေပြီးတော့2012-2013ခုနှစ်တက္ကသိုလ်ဝင်တန်းဆောင်မိုးပွဲမှာထူးခြားစွာအောင်မြင်ခဲ့ကြတဲ့ကျောင်းသားကျောင်းသူတွေကိုဂုဏ်ပြုစုချီးမြှင့်တဲ့အခမ်းအနားမှာအမှုပညာရှင်တွေကကျောင်းသားကျောင်းသူတွေနဲ့သူတို့တက်ဆွဲတဲ့အမှုပညာတွေကိုဖြိုပြီးတင်ဆက်ခဲ့ကြပါတယ်အမှုပညာရှင်တွေရဲ့စကားသံတွေနဲ့အတူဆရာများနေ့မှာအမှုပညာရှင်တွေရဲ့ဖြောပြတင်ဆက်ခဲ့ပုံကိုလည်းကြည့်ရှုခန်းစားကြပါအောင်ရှင်။ဒီပွဲလေးမှာပါမယ့်ဒီဆိုပြပါတော့အမကိုညိုရဲ့အမျိုးသမီးကဒီကျောင်းမှာဆရာမဆိုသူနဲ့လည်းခင်ရောကြာကိုညိုမျိုးသမီးခေါ်လို့ဆိုပြတာပါ။ဒီပွဲကဘာပေါ်တော့ဟာကိုညိုမျိုးသမီးအမျိုးသမီးကကျွန်တော်တို့ဒီပွဲမှာဒီဆိုပြဖို့အတွက်ဖိတ်ခေါ်လို့ကျွန်တော်လာဆိုပြတာ။အလုံးပါကလေးတွေပညာရေးနဲ့ပတ်သက်ပြီးဆိုပေးတဲ့ပုံလေးတက်တိုင်ရလို့ရှိရင်လာပြီးတော့ပြောပြပေးပါမယ ဆရာများနေ့မှာအမှုပညာရှင်တွေရဲ့လှုပ်ရှားမှုအကြောင်းကိုတင်ဆက်လို့ပြီးမှာတော့အမှုပညာလောကကနေအနားယူတော့မယ်အမှုပညာရှင်တယောက်အကြောင်းကိုလည်းတင်ဆက်ပေးအောင်ပါပါသူကတော့ရုပ်ရှင်ဗီဒီယိုသေအုပ်ဆောင်လောကမှာသာမကပဲနဲ့တိဂီတာဘက်မှာပါအောင်မြင်ကြော်ကြားလူကြိုက်များတဲ့အဆိုတော်သေအုပ်ဆောင်အကယ်ဒမီထွင်တာပေါ့ပဲဖြစ်ပါတယ်ထွေနာဘုကတေယုဆောင်လောကကနေအနာယူရောမယ်ဆိုတဲ့အကြောင်းကိုလည်းအခုလိုပြောပြခဲ့ပါတယ်ရှင်။ဟောကျမမရိုက်တော့ပါဘူးရှင်။ရိုက်ဖြစ်တော့ပါဘူး။ကျမဒီလိုမှာဇာယုတ်လေးတွေကကျမနဲ့တကယ်လိုက်ခဲ့တဲ့ဇာယုတ်လာရင်တော့လေကျမဒီဇာယုတ်ကကျမရိုက်ချင်စိတ်သိရှိရဆိုရင်ရိုက်ပါမယ်။မလာရင်လည်းပြတ်တော့ဘူး။အဲ့လိုမျိုးအခုတော့အကြောင်းလေးတွေပြန်တက်နေတာဆိုသေးဆောင်ထွေးနာဘုရားအမှုပညာလောကကအနာယူမှာဖြစ်ပေမဲ့ပရဟိတလုပ်ငန်းတွေနဲ့လူမှုရေးလုပ်ငန်းတွေကိုတော့မေတ္တာသင်္ဃအဖွဲ့နဲ့အတူဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်ရှင်။ကျမတို့ကလမ်းစဉ်လမ်းစဉ်တဝက်တဲ့နေရာလေးတွေကိုပြနိုင်တော့လို့ပြောကြတာ။ဒီနေ့ကတော့ရုပ်ရှင်တက်ကြည့်ပူဇော်ပွဲလာဒီလမှာကျင်းပမယ်ဆိုတော့ကိုမိဘတွေကိုကြောရတယ်လို့ပြောတယ်အခုဆက်လက်တင်ဆက်ပေးအောင်မှာကလည်းအမှုပညာရှင်တွေရဲ့လှုပ်ရှားမှုတွေအကြောင်းပဲဖြစ်ပါတယ်
ဒီသူတွေဟာသူတို့ရဲ့ထမင်းရှင်မလို့ခံယူထားတဲ့အမှုပညာရှင်တွေဟာဒီသူတွေဒုက္ခရောက်တဲ့အခါမှာလဲတက်နိုင်သလောက်ကူညီဆောင်ရွက်ပေးနေရှိကြပါတယ်။အဲဒီတဲကမှမနောအလှဂီတအဖွဲ့ဟာဆိုလို့ရှိရင်လည်းဒုက္ခရောက်နေတဲ့ပြည်သူတွေအတွက်တက်နိုင်သလောက်ကူညီဆောင်ရွက်ပေးနေပါတယ်။အဒီလိုကူညီဆောင်ရွက်ပေးနေတဲ့မနောအလှဂီတအဖွဲ့ကိုရခိုင်အမျိုးသားလူမှုကူညီရေးအဖွဲ့ကနေပြီးတော့ကချင်ဒေသကစစ်ဘေးရှောင်ပြည်သူတွေအတွက်အဝေးထည်နဲ့ကျောင်းသုံးပစ္စည်းတွေကိုပေးအပ်လှူဒန်းတဲ့အခမ်းအနားကိုအခုလ9ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်တော်ရမှာဖုတ်မရှိဘူး။ဟုတ်သူတည်းအမေရိကကဟုတ်တယ်ဟုတ်တယ်ပါတယ်ပါ။အမေရိကန်လော့စ်အင်ဂျယ်။ဟုတ်တယ်ပါ။ဒါတော့ဒေါ်ဂီတန်ကလား။ဟုတ်။ဒါတော့ဆက်ဖောက်ပါကချင်ပေါ်တယ်ပါဗျာ။ဟုတ်။ဒါကတော့မန်ဂရက်ပါကချင်ဆိုတော့ဟောင်းပါ။ဟုတ်။ကိုဒီကဂျက်ဆန်တို့ကချင်ဆိုတော့ပါပဲ။ဒါလည်းကချင်ဆိုဘလူးဘယ်ရီပါပဲ။ဒီဘရော့ကတော့ဆင်းတဲ့နည်းနည်းဝေးနေပဲဆက်တယ်။ဘရော့လာဖွဲ့ကလာလို့ရှိချစ်တယ်အကုန်လုံးအုပ်လိုက်ကြည့်လာပါလား။ဒါသူကချစ်ရတာ။ကိုဘကလည်းနေနေဟုတ်ကဲ့ဒါလည်းဒါရှိတယ်ဆိုတော့အခုဒီတစ်ခါဒီဆိုတော့အလန်ဖန်းကြီးရဲ့ဟိုဇင်ဆက်တယ်လုပ်ပြီးတော့ပေါ့နော်ဟိုဒီမိုင်းတို့ဒီမနော်လာဂီတအဖွဲ့ပေါ့နော်ဒီကရှင်ဒေတာကိုပေါ့နော်ဒူတာကိုဆိုပြီးတော့ဦးဇင်တို့ဒီခိုင်အမျိုးသားလူမှုကိစ္စရဲ့အဖွဲ့ရနေပြီးတော့ဒီဒီဆောင်းရတီရောက်လာပြီးဆိုတော့ကရှင်ဒေတာမှာအရင်အေးလာပြီလေအေးလာပြီဆိုတော့ဒီအနွေးထေပေါ့နော်လုံး၄00ကျော်ငါလောက်ပေါ့နော်ဘုံတန်ဘိုးကတော့ဦးဇင်းတို့တန်ပြအဖြစ်သိန်း၃၀လောက်ရှိရပေါ့ဆိုတော့အဲ့မှာပလာစာအုပ်ခေတံဘောဘန်ပေါ့နော်စသဖြင့်နော်ဒီကရှင်ဒေသမှာရှိတဲ့ဒေသခံပြည်သူပြည်သားတွေတုံ့ပြန်နိုင်ဖို့အတွက်ဦးဇင်းတို့ဒီမခိုင်လို့သားလူမှုကိစ္စရဲ့တွေ့ရတဲ့ဒီကိုမင်းမောင်ထေတို့ကိုကျော်ရင်မောင်တို့ကိုစေသူတို့မြတ်ခိုင်ကျော်တို့ဘောလုံးပေါ့နော်အဆောင်ပြေကူဒီအလေးခွင့်ပေါ့နော်ဒီတိုင်းပိုကြလူတက်လိုက်တာဖြစ်တယ်ပေါ့နော်ဒီမနောအလှဂီတအဖွဲ့အားဆိုရင်အမှုပညာရှင်တွေတိဂီတာကအစိုးရတွေနဲ့ဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်လူမျိုးမရွေးဘာသာမရွေးပြိပခါတွေကြောင့်ပြည်တွင်းစစ်တွေကြောင့်ဒုက္ခရောက်နေတဲ့ပြည်သူတွေကိုအဓိကအကူအညီပေးနေတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်လို့အဆိုတော်ကိကြလူကလည်းအခုလိုရှင်းပြထားပါတယ်ရခိုင်ပေါ့နော်လူမှုကယ်ဆယ်ရေးအဖွဲ့ပါပေါ့နော်ကျမတို့မနောလာကိတာအဖွဲ့မှတဆင့်ပေါ့နော်ကချင်ပြည်နယ်မှာရှိတဲ့ပေါ့နော်အမ်ဆစ်ဆောင်ဒုက္ခသည်များအတွက်ပေါ့နော်ပေးလူချင်းဖြစ်ပါတယ်ဒါကြောင့်ကျမတို့ကလာပြီးလက်ခံတာပါတော့မနောလာဖွဲ့ကလည်းလူမျိုးမျိုးဘာသာမျိုးအားလုံးအတွက်အဲပရာဟိတလုပ်ငန်းလေးပေါ့နော်ဒီအဖြစ်ပျက်ကလေးစဖြစ်ကလေးရဲ့ပေါ့နော်ကျမတို့အဲတေးတန်ရှင်တွေအားလုံးအမှုပညာရှင်တွေစုပေါင်းပြီးမှလှူဒန်းခဲ့ကြတာပါစဖြစ်ကလေးဒီနေ့အထိပေါ့နော်အဲတီအီအီနဲ့အဲ့လိုလှူနေကျမတို့စုလိုက်တခါပြရင်တခါကျမတို့စုလိုက်ဆိုကျမတို့အဲ့လိုမျိုးပေးလူရရှိပါတယ်လို့ဟုတ်ကဲ့ဒုက္ခရောက်နေတဲ့ပြည်သူတွေအတွက်ငင်းချမ်းစေချင်ပါတယ်လို့အဆိုတော်ကေကြာနုရဲ့ငင်းချမ်းရေးစကားတန်ကူနဲ့အခုလိုနားဆင်ကြည့်ကြပါအောင်ရှင်အာညှိတာတယောက်နဲ့တယောက်ပေါ့နော်ယုံကြည်မှုတိဆုပ်စီဆောက်ဖို့နဲ့နောက်တယောက်နဲ့တယောက်ညှိတဲ့အခါမှာအချော့အတင်းလေးတွေနည်းနည်းလုံမယ်လို့လိုပါတယ်အဲကျမတို့မြင်တာကတော့အဲချစ်ချင်းမြတ်တာတရားကိုကျင်းစာတရားကူယူနာတရားတွေကိုရှိထားပြီးလုပ်မယ်ဆိုတော့အများဆုံးရနိုင်မယ်လို့မြင်ပါတယ်ကျွန်တော်တို့เนาะကျွန်တော်တို့ကလည်းမြန်မြန်ငြိမ်းချမ်းစေချင်ပါတယ်ဒုက္ခတွေဒီဒုက္ခကိုလည်းမကြည့်ရပါဘူးလို့ကျွန်တော်တို့လည်းဒါပေမဲ့လူတွေကလည်းလူလူချင်းစာနာအနေနဲ့ပြည်သူပြည်သားတွေကလည်းတည့်ရဲ့အတွက်လည်းအစင်ဆက်မပြတ်ဘူးเนาะတချို့ဆိုနှစ်ကြိမ်မကသုံးကြိမ်မကအဲ့လိုရောအဲနည်းသည့်ဖြစ်စေများသည့်ဖြစ်စေเนาะအဲ့လိုမျိုးလူနေကြပါတယ်ဒီလိုလူနေကြတော့လည်းကျွန်တော်တို့လည်းပေါ့เนาะအာတတရောသွားပြီးတော့ကျမတို့ကဂျားကနေမှအဲ့ဒါယူတဲပို့ပို့ဆောင်ပေးရပါတော့အဲ့လိုလူနေရပါအခုတခါတော့ဆရာများနေကျင်းမပြုလုပ်ခဲ့တဲ့ကလဝိတ်ခမ်းမာတွေမှာလူရှင်တော်လူငယ်အဖွဲ့ဖြစ်တဲ့စုဘူးအဖွဲ့ရဲ့ပရိသတ်ကြီးကိုဖျော်ဖြေတင်ဆက်ပုံကိုလည်းတင်ပြပေးလိုက်ပါတယ်ဒီတစ်ခေါက်မှာတော့စုဘူးအဖွဲ့ရဲ့အငိမ့်ပြတ်လုံးတွေကိုနားဆင်ကြည့်ရင်းနဲ့ပဲဒီတစ်ပတ်အတွက်စေအောင်ဆုံးရှုမြော်ခြင်းအစီအစဉ်ကိုကျင်းနေကြပါရှင်။နောက်ပတ်တွင်မှလည်းစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။ကျွန်တော်တို့ဟိုဒီပွဲလေးမှာပေါ့နော်ကျွန်တော်တို့အသာဆုံးအငိမ့်နေတဲ့ဟိုအပြေးကျခြင်းပါလေ။ဝတ်ဆောင်ပြေပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဒီအချိန်လေးရောက်လာနေတဲ့ဖော်ပြတင်ဆက်ရတဲ့ကျွန်တော်တို့ဒီလိုဖြစ်ခဲ့တဲ့ဝေပြီးတက်လာတာကိုဖွင့်လို့ပြီးတော့ကြားပါခင်ဗျာ။
တော့ပညာရေးနဲ့ပတ်သက်တဲ့ပွဲလေးဆိုတော့ဒါကျွန်တော်တို့ကပညာရေးနဲ့ပတ်သက်တဲ့ပြောင်းလဲလေးတွေပြက်မယ်ပြီးတော့ကျွန်တော်တို့ရဲ့အကူဆရာတွေကျွန်တော်တို့လက်ဆင့်ကမ်းပေးထားတဲ့ဒီရိုးရပြောင်းလဲလေးတွေပြက်ရှင်တယ်အဲ့တော့အလုံးဝင်ပြီးတော့သုံးလာပဲတာလေအလုံးပြုတ်တာအဲမရေးတာလို့လူကအဲမရေးတာလို့ကျွန်တော်လည်းမေးတာပေါ့အားဒါကျွန်တော်တို့ပညာရေးနဲ့ပတ်သက်တဲ့ပြောင်းလဲလေးပြက်ကြတယ်ပြက်ကြတယ်ဟုတ်ကဲ့ကျွန်တော်ကငငယ်တော့ကလို့ရှိရင်ဒါအခုထိကျွန်တော်တို့လုပ်ရသေးတယ်ဟုတ်တယ်ကျွန်တော်တို့ပြက်ကြတဲ့ပြောင်းလဲလေးစားလေးလိုရာရှိတယ်အားတာကလေးငယ်ချစ်ဆက်ဝဲခါပြေကုန်းမလေးပြုံးဒါငငယ်တော့ကျွန်တော်ပြက်ခဲ့တဲ့ကျွန်တော်ငယ်တဲ့စားလေးကျွန်တော်အသက်ကြီးလာလို့လူစုံတော်ပြန်ပြတော့ကျွန်တော်ကဒါလေးကိုပြန်ပြောင်းဆိုတယ်ပြန်ပြောင်းဆိုပြောဆိုတော့ဘလို့ပြန်ပြောင်းလဲဆိုတော့အကာကျွန်းသိပြည်တွင်းပြည့်အိန္ဒိယကိုလေအခါခေါင်းပေါင်းတိချာတောင်းအဲ့လွတ်တော်ဘုံကြောင်းအဲဒါကနန်းကောင်လက်မထောင်လက်မထောင်နဲ့ကိုကနန်းတရုတ်ပြည်ုံမြန်းအဲအဲ့လိုဆိုတာကျွန်တော်တို့ကရှိသေးတယ်ကွာကျွန်တော်တို့ငယ်တော့ဟိုဆိုတဲ့စာလေးတွေရှိတယ်ဟုတ်ဗျာဟိုဟိုညနာသေးအဲအိယာသာကွာတိုက်ပြန်အိအပြန်သာမျက်နှာသေးသွားတိုက်ပြန်အိပြတ်ဟာသာသာရေမင်းပါပြန်မဲ့အိနေတော့တာပဲကျောင်းလေးပါလေသွားဖို့မစိတ်မကူဘူးလားဟောဘုန်းကြီးတော့ကျောင်းပေါ်ပြီးတော့သွားတော့ပါလဲလို့ဟောကျောင်းကမင်းပညာတတ်တာပေါ့ဥပမာမင်းရတယ်ကျောင်းပညာတတ်တာဟုတ်ကဲ့ဘုန်းကြီးကလည်းအဲ့ပညာတွေတတ်တော့သွားလို့ပါပါလေလို့ဒီမင်းနားတော့မစဲတဲ့အောင်တော့ဘာပဲဟိုစက်တုံလေးပါစက်တာပေါ့ဘာမင်းရလဲ။ဟောအဲစဲစဲတဲ့အောင်တော့တက်ကတုံတက်လို့ရတယ်။တက်ကတုံတက်ပြီးတော့သားဘာလို့อ่ะ။ဟဲ့။ဟောမင်းဘာအခုခေတ်ကမင်းအင်္ဂလိပ်စပီကင်းလို့မင်းကိုရီးယားစပီကင်းလို့မင်းဖျောက်စပီကင်းလို့မင်းအဲ့စပီကင်းနဲ့သင်မောပါမင်းရလဲ။အဲအဲကိုရီးယားစပီကင်းလို့အင်္ဂလိပ်စပီကင်းလို့အဲအဲ့ဒါလေးတက်ပြီးတော့သားဘာလို့อ่ะ။อ๋อแม่ดิคิดกะแม่คุณดาคิดไอดีคิดเอาได้ป่ะอ๋อไอ้เนาะคุณดาตินานเลยบ่าอีกกะบ่ว่าตาอะแม่เนี่ยอ๋อไปจ๋าเลยคุณดาตินานตัดตาโคตลอดอ่ะโหเป๋ยพี่อ่ะกูตลอดมีอ่ะเปลี่ยนๆแก่นี่มาเอาดิเนี่ยว่าวินยีอ่ะย้อมซะเล็ดลงว่าอยู่นี่ป่ะไม่เอาอ่ะแล้วสุเพยองไหนเนี่ยคนเนี่ยคุณดาเลยบ่าเลยปอลามาบ่าว่าแม่เนี่ยอ๋อไม่เอาไหนเนี่ยโดนไอ้คอมพิวเตอร์คุณดาตะบิ้วตาบ่าลงมาแล้วนี่หุบตาเนาะมีเสร็จแล้วแหละอ๋อไม่เผื่อเลยย่ะสปีกเกอร์นี่ไล่ตัดไอ้กูดาได้อย่าวะเอ๊ะไม่ซ้อหรอกอ้าวบ่ถูกอ่ะก็ไม่ไสก้าล่ะเน้นซ้าบ่าเนาะ